ကျေးဇူးတော်ရှင်အဲဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်26ရက်22လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမာဂန္ဒီပုဏ္ဏကြီးအားတရားပေးပုံတရားတော်ဗာပြန့်ရတာတော့လို့မေးတဲ့အခါသမုဒ္ဒရာ6ဆင်းကိုမပြည့်ပြည့်အောင်ဖြစ်နေကြတာလို့မင်းကဟောခဲ့။ဘာဖြစ်နေကြလဲ။သမုဒ္ဒရာ6ဆင်းကိုဖြစ်ပြီးဒီကရနေကြရတော့ဒီပြန်သမုဒ္ဒရာတွေလည်းဘုရားကဟောပါလေ။ဒီပြန်သမုဒ္ဒရာတွေကတော့ဒကာဓမ္မတွေသိတဲ့ဇေမူလဘုရုသိတဲ့အတိုင်းခန်းတယ်6တယ်ဆိုတော့ရှိသေးတယ်ဒေါသသမုဒ္ဒရာကတော့ဖြင့်ဒေါသသမုဒ္ဒရာကမောဟသမုဒ္ဒရာကတော့ဖြင့်ခန္ဓာ6တယ်လို့မရှိပါဘူးမှန်ပါဗျာဒါကြောင့်မခမ်းမ6တဲ့သမုဒ္ဒရာကိုပြည်လည်းမပြည့်ပဲနဲ့နေတော့မခမ်းလည်းမကံဘူးပြည်လည်းမပြည့်ဘူးဒီသမုဒ္ဒရာကြီးကိုနေတိုင်းအလိုဖြစ်နေရတဲ့ကိစ္စသည်ဘယ်တော့မှမပြီးတဲ့ကိစ္စကိုဒကာဓမ္မတွေမသိကြဘူးမသိကြဘူးယခုတော့ပြင်ဒကာဓမ္မတွေမနေ့ကလည်းပြောလို့ဒီသမုဒ္ဒရာ6ဆင်းကိုလျှောက်ပြီးကာလမျိုးလုံးဘုကလောဘကထလာလို့ရှိရင်ဖြင့်ရှိကျင်တဲ့အာယုန်လေးရှားကြံပေးရသွားပေးရတော်ဗလာတံမလားဆိုတော့ဒီနေ့နဲ့လည်းမပြီးဘူးနှစ်နေ့နဲ့လည်းမပြီးဘူးတစ်ဘဝနဲ့လည်းမပြီးနှစ်ဘဝနဲ့လည်းမပြီးဒီမပြီးတာဟူ၍ဒီကားလည်းဆိုလို့ရှိရင်ဘယ်တော့မှသမုဒ္ဒရာဒီခန်းတယ်6တယ်လို့မရှိဘူးသဘောကြရပါဘူးအဲ့ဒါဒီသမုဒ္ဒရာမှာလည်းတစ်ခါကလေးကြလာလို့ရှိရင်ဒကာဓမ္မတို့လိုချင်တဲ့အာယုန်နဲ့တွေ့တဲ့အခါကြလို့ရှိရင်လောဘသမုဒ္ဒရာကထလာတယ်မကောင်းတဲ့အာယုန်နဲ့တွေ့တဲ့အခါကျတော့ဒေါသသမုဒ္ဒရာဒီဆိုလှိုင်းတွေကသမုဒ္ဒရာကြီးလောဘသမုဒ္ဒရာကြီးထဲမှာဒေါသသမုဒ္ဒရာဒေါသဆိုတဲ့လှိုင်းတွေကလည်းထလာတယ်ဒီအာယုန်နဲ့တွေ့တဲ့အခါမတည့်ပါဘူးမကြည့်ချင်ပါဘူးမရှုချင်ပါဘူးဒီကဲလို့ဆိုတဲ့အခါကြလို့ရှိရင်လည်းတဲ့ဒေါသလှိုင်းတွေကလည်းထလာသေးတယ်ဒါပြန်လောဘသမုဒ္ဒရာကလည်းမပြည့်နိုင်လှိုင်းတွေဘိုးတွေကလည်းမတည့်တဲ့အာယုန်နဲ့တွေ့တော့ဒီရေတွေကလှိုင်းဖြစ်ပြီးကလည်းထလာပြန်တယ်လှိုင်းတွေကဖြစ်ပြီးထပြီးဒီမှာဖြင့်တခါတည်းကြတယ်သမုဒ္ဒရာဆိုတော့ဝဲကြီးကလည်းထလိုက်သေးတယ်ဝဲထားတဲ့ချိန်ကလည်းဒကာဓမ္မတွေနေတဲ့ချိန်မဟုတ်ပါဘူး။မှန်ပါဘူး။ဒီသမုဒ္ဒရာကြီးတဲ့မှာတကပီလူတွေ၊ရေပီလူတွေ၊လူစားရတာတွေကလည်းအများကြီးရှိတယ်လို့မှတ်ရမယ်။မှန်ပါဘူး။ဒါပေမဲ့ဒါဖြင့်ဒီသမုဒ္ဒရာကြီးဟာကုန်းဖြတ်သွားမယ်ဆိုမှသာလျှင်ကျွတ်တူတည်တတ်နေနိုင်ဖို့ရှိတော့တာ။မှန်ပါဘူး။ဒါမို့လို့ရှိရင်လည်းမပြည့်လို့လောင်းရတာကတစ်မျိုးလိုက်ထလာတာကတစ်မျိုးဝဲလဲ့နေတာကအဲ့ဒီကတော့ဒီထဲမှာရေပီလူတွေရင်ငါးတွေကကျွတ်တို့ကိုဖမ်းစားတာကတစ်မျိုးဤကဲ့သို့သောအမျိုးမျိုးတွေကရှိပြီးဒီကလာနေတာကြောင့်ခန္ဓာသမုဒ္ဒရာကြီးဟာဖြင့်မပြည့်နိုင်တဲ့ရေလည်းရှိတယ်ဆိုတာဥလာဘူးမှတ်ထားဖို့ဝဲလဲ့နေတဲ့သဘောတွေလည်းအများကြီးရှိတယ်ဆိုတာရောမှန်ပါပါဘုရားလိုင်းထနေတဲ့သဘောတွေရောမှန်ပါပါဘုရားမှတ်ရမှာပဲရေဘူးလူတို့ခန်းဖန်းစားမှုခန်းနေရတယ်ဆိုတာရောမှန်ပါပါဘုရားမှတ်ရမှာပဲဆိုတော့သမုဒ္ဒရာမှာဤကိစ္စလေးကိစ္စရှိတယ်ဆိုတာသေချာမှတ်ပါမှန်ပါပါဘုရားအဲဒါဖြင့်ဒါကဘုရားဟောပဲရှိသေးတယ်ဒကာဓမ္မတွေရှင်းဖို့လင်းဖို့အရေးကဆရာဘုန်းကြီးကူမှတ်ရမှန်ပါပါဘုရားသမုဒ္ဒရာရေဆိုတဲ့ဥစ္စာဘလောက်လောင်လောင်ပြည့်တယ်ထုံးစံရှိရဲ့မရှိပါဘူး။ဒါဖြင့်နေတိုင်းဘိုင်းတို့တိုက်ခြင်းတွေကြည့်သားမျက်နာသမီးမျက်နာလျှောက်ကြည့်ဝပါရဲ့လားဝပါဘူး။ဟာဒါဖြင့်မျက်စိတွေဥသောလောဘသမုဒ္ဒရာကြီးကလည်းဒကာဓမ္မတို့ဘယ်လိုပဲထဲ့ဖြည့်ဆွဲ့ပေးနေစေကမူပြည့်တယ်ရှမ်းတယ်တော်ပြီတန်ပြီရဲ့လို့ရှိကြရဲ့မရှိပါဘူး။ဒါမျက်စိသမုဒ္ဒရာတခုတည်းတိုင်းလောဘကထလာပြီးသမဖြင့်မြင်တယ်လူချင်းတယ်ခင်တယ်ကျင်နာတယ်ဆိုတာတွေကမလာပဲဘူးလား။ကောင်းပြီဒါဖြင့်လောဘတွေဆိုရေသမုဒ္ဒရာကြီးကလည်းမပြည့်နိုင်။ဒ
တခါတခါလိုင်းသမုဒ္ဒေကထလာသေးတယ်ဒီသမုဒ္ဒေကြီးကမှန်ပါပါလိုင်းသမုဒ္ဒေကဘယ်လိုထလာကတော့တော့မဲတဲ့ခါကျတော့မကောင်းတဲ့အာယုံနဲ့တွေ့ပြီမကြည့်ကျင်တဲ့ပုဂ္ဂိုလ်တွေနဲ့တွေ့နေတယ်မကြည့်ကျင်တဲ့ပြည့်စည်ခွေးစကောင်ဘုရားရှိနေတွေ့တဲ့ခါကျတော့ဖီဖဲနဲ့ဒဂရမတွေဒေါသဖြစ်ပြီမလားဖြစ်ပါပါအဲ့ဒါသမုဒ္ဒေကြီးကလည်းလိုင်းသမုဒ္ဒေထလာတာပဲမှန်ပါပါလောဘသမုဒ္ဒေကနေပြီးကလည်းဒေါသလိုင်းသမုဒ္ဒေထားကြတော့ကြံလာတယ်ဆိုတာလည်းသိသိချာချာမှတ်ပါရှင်းညာရှင်းပါဗျာဒီတဲကနေပြီးဒီကာလဒကာဓမ္မတွေဒီသမုဒ္ဒရာကြီးကဝဲတစ်ခါတစ်ခါလှည့်လိုက်သေးတယ်ဘယ်လိုလဲဒါတစ်ခါတည်းယူပါရင်ကြိုက်တယ်ဒကာတည်းကျတော့ပတ်တာရင်ကြိုက်တယ်ဆိုပြီးလှည့်လိုက်သေးတယ်ဒကာတည်းကန်းတာရင်ကြိုက်တယ်ဆိုပြီးတော့လှည့်ပါဒကာတည်းရတာရင်ကြိုက်တယ်ဆိုပြီးလှည့်ပါဗျာအဲသမုဒ္ဒရာဝဲလှည့်တဲ့အချိန်လူတွေကလည်းဒီဟာသမင်းသာသွားတာလဲအလှဲဝဲလဲသွားတာပဲမှန်ပါဘူးဗိုင်းဇုတ်တရှင်ကြီးသွားတာရောဝဲလဲဝဲလဲသွားတာပဲကရမဖုံးနေနားထောင်သွားတာရောဝဲလဲဝဲလဲသွားတာပဲတဲ့ဒါဖြင့်တရားဓမ္မတွေမှာဟိုကလူကဒီဒီကလူကဟိုသွားနေကြတာဒီသမုဒ္ဒရာကြီးကလိုင်းတာပြီးဒီကလာနေတာလဲတစ်မျိုးဝဲလဲနေတာလဲတစ်မျိုးတော့ကြောက်ဒဂရမတွေမှာသွားလို့မပြီးနိုင်လာလို့မပြီးနိုင်နေတာတွေရောမရှိဘူးရှိပါပါဘုရားတဘောပါကြပါဒါဖြင့်ဒဂရမတို့သင်္ကန်းနိုင်ဒီသမုဒ္ဒရာကြီးမခန်းသေးရလေဒီလိုင်းနဲ့ခန်းမှာမဟုတ်ပါဘူးရှိပါပါဒီဝဲမြိန်သွားမှာမဟုတ်ပါဘူးရှိပါပါဘုရားတဘောကြပါဘုရားဒီတဲကနေပြီးကလာဒဂရမတို့သာစိတ်မြားစိတ်ဆွေစိတ်မျိုးစိတ်နဲ့ဖန်းစားလို့သူတို့တို့နဲ့စင်မချမ်းသာလည်းမချမ်းသာနဲ့ကဲသေးရာရေးပါလေသုပိကလာသူတို့ဖန်းစားလို့သေရတဲ့ကိစ္စတွေကောမရှိဘူးဒီသမုဒ္ဒရာတဲမှာပဲသေရတာပါမှန်ပါဘူးဒါကြောင့်သမုဒ္ဒရာမှာမနေ့ကတော့ရှင်းအောင်ပြောခဲ့များတော့လေသမုဒ္ဒရာမှာဒီကိစ္စလေးကိစ္စရှိနေတယ်ဆိုတာသိရမယ်မှန်ပါဘူးရှင်းဥစွာမပြည့်ပြည့်အောင်လောင်းရတဲ့ကိစ္စလည်းမအားဘူးပေါ့မှန်ပါဘူးဒီတဲကတိုင်းမှုတွေထလာလို့ရှင်းရတာတွေရောမှန်ပါဘူးရှင်ရစိတ်ရှင်ရကိုရှင်ရတွေကောမရှိဘူးလားဒီသမုဒ္ဒရာကထလာတာနော်ဟုတ်ပါပါအဲဒီသမုဒ္ဒရာကြီးကဝဲတွေထလာလို့ဟိုပြေးဒီပြေးပြေးရတာရောဒီတဲကနေသမုဒ္ဒရာထဲမှာရှိရကောင်းမလောင်တွေကဖန်းစားလို့သေဘောဝင်ရတာရောရှိတယ်ဆိုတာသိကြကြဒါဖြင့်တရားဓမ္မတို့မျက်စိသမုဒ္ဒရာမှာလည်းဒီကိစ္စ၄ခုရှိတယ်နာသမုဒ္ဒရာမှာလည်းဒီကိစ္စ၄ခုရှိတော့ဘူးဒဂရမတို့ဒီသမုဒ္ဒရာ၄ခြင်းကိုလဲလိုင်းနဲ့အင်းဝဲနဲ့ဖန်းစားတဲ့ဓာရီနဲ့မပြည့်အောင်မပြည့်နိုင်ဓာရီကလည်းရှိနေလောင်းနေရတာနဲ့ဆိုတော့ဘယ်ချိန်ဘယ်ကာလမှာအာခွင့်လက်ခွင့်ရှိကြမှာမဟုတ်ပါဘူးဘယ်ချိန်ဘယ်ကာလမှာအာခွင့်လက်ခွင့်ဆိုတာမရှိဘူးမဟုတ်ပါဘူးတပည့်ကြဒါဖြင့်ဒဂရမတို့ဒီသမုဒ္ဒရာကြီးကုန်းပြစ်သွားမှာပဲကျွတ်တို့ရေလက်ခံဝဲတွေလိုင်းတွေလည်းငြိမ်ဝဲတွေလည်းပြောက်ဖန်းကြတဲ့တရားတွေလည်းသိဒီကြတော့မှကျွတ်တော့နိဗ္ဗာန်ဤသို့ကုန်းပေါ်ရောက်တော့မယ်ဆိုတာမှတ်ရတယ်မှန်ပါပါဘုရားသဘောကျဒါပဲသမုဒ္ဒရာရဲ့ခလေတိတ်ခရိပူရီတော်လို့ဘုရားခင်ဂေါရမကြီးကသမုဒ္ဒရာတုတ်ပါသေးချာဟောသောကြောင့်ကုန်းပေါ်ရောက်အောင်ဖြင့်ဒကာဓမ္မတွေဘယ်လိုစိတ်ကူးကြအောင်လဲဆိုတော့ရေခမ်းမှဖြစ်မှာပဲဘယ်လိုမှတ်ကြမလဲရေခမ်းမှဖြစ်မှာပဲဆိုတာသိကြကြရေဆိုတာလေးရှားမဟုတ်ပါဘူးတဲ့ဓမ္မတို့ရေဆိုတာလောဘပါပဲလိုင်းဆိုတာဒေါသပါပဲသဘောကျဝဲဆိုတာငါးပါးအယုံကာမဂုဏ်တွေလိုက်ရှားနေတဲ့လောဘမောဟပါပဲရှင်းပြီနော်ရေဘယ်လိုဖြစ်သွားတယ်ဆိုတာကသာရသမီးတွေခင်မမတွေသိကြောက်ကျွတ်တော့ဘာမျိုးမျိုးဘုံဘုံသေးဘွယ်ဝင်ရတာ ड़ी မရှိဘူးလားရှိပါဘူးအဲ့ဒီရေမလို့တွေဖန်းစားရလဲသေးချက်ချေချရတာ ड़ी လဲအတုပါပေါင်းရေတွက်နိုင်မှာမရှိပါဘူးအဲ့ဒါကြောင့်ခင်ဗျားကသမုဒ္ဒရာတုတ်ဆိုပြီးဒီကလာသေးသေးချာချာဟောတော်မူခဲ့ခိုင်းဒါဖြင့်ဒီအရမတွေသမုဒ္ဒရာရေပွားကြီးတွေရေလောင်းနေတွေသမုဒ္ဒရာပွားကြီးမှာပွားကြီးနေတွေလှိုင်းကြီးမှာလိုင်းကြီးကတော့ဝဲကြီးမှာပဲဝဲကြီးကတော့ရေထဲမှာကျိုးသတ်မဲ့ဖြတ်မဲ့အကောင်တွေဟာ
ဆောင်ဆိုင်ပြီးဒီကာလကြီးပွားပြီးဒီကာလကျွတ်လို့တရားသေးဆုံးကြိုးစားကြပါပဲမကြိုးစားပါဘူးကြိုးစားပါဘူးဟုတ်လားသဘောပါပါပါဘုရားအဲ့ဒါဘာပြောနေတယ်လို့မယူပါနဲ့မျက်လုံးတစ်ပေါက်တည်းကဖြစ်စဉ်လို့မှတ်လိုက်ကြပါမှန်ပါဘူးနားတစ်ပေါက်တည်းကဖြစ်စဉ်ပါမနှောတစ်ပေါက်တည်းကဖြစ်စဉ်ပါအေးဒါကြောင့်ဒကာရမတွေအိမ်မှာစဉ်းစားရအဲဘာလေးကြည့်ကျင်တယ်ဆိုတော့ရှင်ဟာသမုဒ္ဒရာသမုဒ္ဒရာလောဘသမုဒ္ဒရာကြီးတောင်းတပြီမဆိုရဘူးဆိုရပါဘူးတောင်းတလို့ရှင်ဒီလောဘအစိတ်ကိုပဲခင်ဗျားတို့ကမြန်မြန်ဖြစ်ဖြစ်ရှုရင်ရှုပါမရှုလို့တောင်းတလို့မပြည့်စုံရင်လှိုင်းထားတော့တောင်းတလို့မပြည့်စုံရင်ငါသွားခြင်းလည်းလားမသွားရဘူးငါပြောခြင်းလည်းလုံးပြောရဘူးဆိုတော့ဒေါသလှိုင်းနေရအဲ့ဒါကြောင့်ဉာဏ်ဉာဏ်လောဘပေါ်လာလို့ရှိရင်လောဘတွေဆိုသမုဒ္ဒရာကိုဉာဏ်ဉာဏ်ဖြစ်ဖြစ်ရှိပါခေါင်းမှန်ပါဗျာမျက်မှောက်လို့ရှိရင်ဘာဖြစ်လာမလဲသင်နော်လိုင်းထလာမယ်လိုင်းထလာလို့ရှိရင်ပြန်လိုင်းကနေပြီးဒီကလာဝဲပဲကူးသွားလိမ့်မယ်မှန်ပါဗျာဝဲလဲတဲ့ပဲမကူးပဲကူးမှန်ပါဗျာဝဲလဲတဲ့ထဲမှာကျွတ်တို့လေသေရချေရလို့ရှိရင်ရေပလူတွေရေငါးတွေစားတာနဲ့ပဲသေဘွားဝင်ရပါလိမ့်မယ်မှန်ပါဗျာတော်ကြ။ဒိုင်းနဲ့ပဲလေးပါရောက်အောင်ပြောတာပေါ့ဗျာ။ရှင်းကြ။ရှင်းပါဗျာ။ဒါဖြင့်ဒကာဓမ္မတို့ဒီသမုဒ္ဒရာကြီးမကြီးပွားမှကောက်ပါမယ်။မှန်ပါဗျာ။ဒီမျက်လုံးပေါက်ကသမုဒ္ဒရာကြီးဘယ်နဲ့လုံးမကြီးပွားပါဘူး။နားပေါက်ကသမုဒ္ဒရာကြီးမကြီးပွားပါဘူး။နှာခေါင်းပေါက်ကသမုဒ္ဒရာကြီးမကြီးပွားပါဘူး။အားလုံးဒွါရ6ပေါက်မှရှိတဲ့သမုဒ္ဒရာလောဘကြီးဟာမကြီးပွားမှကောက်မှန်ပါဗျာ။ကြည့်ပွားရင်လိုင်းထမယ်ဝဲကချက်တို့ကိုစုပ်မယ်ရေပီလူရေတရဲတွေစားပါဝါပါဖြစ်ရအောင်ဒါဖြင့်ချက်တို့ဒီဒကာဓမ္မတို့လိုင်းတယ်ဘာလည်းမနေခြင်းမဟုတ်ပြဝဲတယ်လည်းမလှည့်ခြင်းပါဘူးရေပီလူတို့ရေစားမခံခြင်းပါဘူးဆိုလို့ရှိရင်ဖြင့်လောဘသမုဒ္ဒရာခမ်းမကိစ္စပြီးမယ်ဘယ်လိုမှတ်ကြမလောဘသမုဒ္ဒရာခမ်းမကိစ္စပြီးမယ်ဆိုသဖြင့်ဒဂရမတို့မျိုးလုံးပေါက်ကဘာလို့ကြည်ကျင်လာကြည့်တဲ့ဆိုရင်ကြည်ကျင်တဲ့စိတ်ကိုအနစ်စာရှိပလိုက်မှန်ပါဗျာအလုံးမကြဘူးဆိုလို့ရှိရင်ကြည်ကျင်လာလားမသွားရကြည်ကျင်လာကိုမကြည့်ရလို့ရှိလို့ရှိရင်ဒေါသဖြစ်မယ်ဆိုလဲဒေါသဖြစ်ပြီရှုပြပါမှန်ပါဗျာသာရသစိတ်ကြံသာရစိတ်ကြံဒီပဇာနာတိလုပ်ပြပါမှန်ပါဗျာဘုလားကိုကျင့်တတ်ပါကျင့်တတ်ပါဗျာအဲဒါကဝဲလဲတော့မယ်ဆိုလို့ရှိရင်လည်းအင်းဝဲလဲတာဒီတခြားလဲတာမဟုတ်ဘူးအင်းဒကာဓမ္မတို့သိတဲ့အတိုင်းတဲ့ယူပါယံရှိသွားလဲရပတ်တယံရှိသွားလဲရဂန္ဓာယံရှိသွားလဲရယတာယံရှိသွားလဲရဆိုတော့ဒကာဓမ္မတို့သိတယ်မြင်ရရှိရဒီသွားရတာလဲလှဲ့တာကြားရရှိရဒီသွားရတာနန္ဒရရှိရဒီသွားတာသာရရှိတဲ့ဒီသွားတာအဲအဲ့ဒီဝဲတဲ့ဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတို့မူလဘူတဖြစ်တဲ့လောဘကသမုဒ္ဒရာကလာတယ်ဝဲဖြစ်တော့ကြောင့်မူရင်းကိုရှုလိုက်လို့ရှိရင်ဝဲလည်းပျောက်ပါလိမ့်မယ်မှန်ပါဗျာအားတော့ဒီဝဲတွေပဲလှဲ့ပြရလှဲ့အောင်ပဲဆိုလို့ရှိရင်လဲလှဲ့ခြင်းနဲ့စိတ်တွေလာတိုင်းလာတိုင်းပါလို့อ่ะဒကာရဏိဋ္ဌရှုပြပါပဋ္ဌာန်ခြေတဲ့စိတ်လာလဲရှိပေးခန္ဓာရင်ကြိုက်တဲ့စိတ်လိုင်းရတာရုံစားခြင်းနဲ့စိတ်လိုင်းတော့ဘုဒ္ဓဘာယုံတွေ့ခြင်းသိခြင်းနဲ့လောဘစိတ်လိုင်းတော့အေးဒါကြောင့်ဒကာဓမ္မတို့တဲ့သမုဒ္ဒရာမခန်းတွေ့စွတ်တို့ကုန်းတော်မရောက်နိုင်ပါဘူးသမုဒ္ဒရာမခန်းတွေ့ကုန်းတော်မရောက်နိုင်ပါဘူးအဲနိဗ္ဗာန်ကြီးဟူသောကုန်းတော်ရောက်ခြင်းသမုဒ္ဒရာရေခမ်းမဒဂရမတို့လှိုင်းရင်ပြီးဝဲပြောက်ပြီးဒီကလာရေပီလူတွေသူ့ဟာသူတည်ပြီးဒီကလာကျွတ်တို့အန္တရာယ်ခင်ပေးရှင်းတဲ့အဲ6 6တွေးပြီပေါ်မှာအန္တရာယ်ခင်ပေးခင်နေရတော့မယ်ဆိုတာသဘောကျအဲ့ဒါမပွားမှဒီဟာတွေမပွားမှဒါရင်ဒဂရမတို့ကိစ္စပြီးမယ်ဆိုတာသဘောကျဒါဖြင့်မျိုးလုံးပေါက်ကလောဘလည်းမလာရှင်နေဒေါသလည်းမလာဘူးမောဟလည်းမလာရှင်နေဆိုတော့ဘာလေးလာရမလို့တို့ပေးတဲ့ခါကြခြင်းသမုဒ္ဒရာရေကန်းစေရတဲ့ဝိပဿနာမက်တို့အင်းဒီတဲ့တန်နိုင်လောကုတ္တရာမက်တို့ ਨੇ ဒါတွေရှုရှုပြစ်မှာပဲသူတို့လာမှပဲကျွတ်တည်းမက်ခင်ဖောင်းပေါ်ရောက်ပြီးဒီကာလဒကာဓမ္မတို့နိဗ္ဗာန်ပောင်ကန်းတို့သူဆိုက်ကတ်တော့မယ်ဆိုတာမသေးကြဘူးလားဒါကြောင့်မရဘူးတို့ဒီရကြကြီးစားပြီးပေါ်လာတဲ့စိတ်ကိုဖြင့်မရှိမရှိပါစေနဲ့
မရှိမိမရှိပါစေနဲ့ဆိုတာကျင်တော့ကျင်တော့ပါအဲ့ဒါလုတ်ပြအောင်လုတ်ပါဆိုတာသမုဒ္ဒရာခန်းခိုင်းတာပဲမှန်ပါပါဘာခန်းခိုင်းတာသမုဒ္ဒရာခန်းရင်လိုင်းတော့လိုင်းလိုင်းလည်းပြောက်သွားပြီပြောက်ပါဘူးအင်းဝဲတော့ပြောက်ပါဘူးရေပီလူတွေရောပြောက်ပါဘူးအကုန်သေးကုန်မှာပဲဆိုတာသဘောကျပြောက်ပါဘူးဒါဖြင့်ဘုန်းကြီးတရားဓမ္မတွေသမုဒ္ဒရာရေခန်းဖို့ရေးကြည့်ရေးကြည့်ပါဦးရှင်းပြီနော်ရှင်းပါပါသမုဒ္ဒရာရေးကြည့်ပွားလေလေလိုင်းကြည့်လေလေလိုင်းကြည့်လေလေဝဲကြီးကပြင်းထန်လေလေပြင်းထန်လေလေရေပီလူတွေဘာတွေကပြောလို့ပါလို့ကောင်းပြီစားဖို့စောင့်လေလေဘာကြသံဃာခရီးတွေပါဒီသမုဒ္ဒရာထဲမှာပဲမျောကြလိုင်းတယ်လိုင်းတယ်ပါအကူကြခတ်ကြအဝဲတယ်လဲကြနောက်ကြမကူနိုင်မခတ်နိုင်ဝဲလဲလို့ဝဲဆုပ်သွားတဲ့ခါကျတော့ရေပီလူတွေသာဘဝါဘဖြစ်ကြမရဏမင်းသာဘဝါဘဖြစ်ကြပေါ့ဗျာဒီလိုမနေရဘူးအဲ့ဒါတွေသေသေးချာချာစဉ်းစားပြီးဒီကလာကြည့်တော့မှာဩကြည်ပွားခြင်းဟာမျက်လုံးမောက်ကကြည်ပွားခြင်းဟာတည်ဆိုးပါလားဆိုတော့ပေါ်လာပေါ်ပါဗျာဒါနဲ့ဘုရားသခင်ကိုရမေကြီးနဲ့မာဂန္ဒီဟာမာဂန္ဒီတို့အမည်မာဂန္ဒီဘုံသားကြီးကဒီမှာအားလုံးမနေ့ကပြောခဲ့တယ်ဒါရင်သူကပွားစည်းခြင်းအလိုရှိဘုရားကသမုဒ္ဒရာပွားလဲလိုင်းပွားမယ်လိုင်းပွားရင်ဝဲကြည့်မယ်ဝဲကြည့်ရင်သေဘောဝင်ရမယ်အဲ့ဒါကြီးအကုန်သိနေတဲ့ဘုရားကပွားစည်းခြင်းကိုဖြတ်ပြီသဘောကျဒါကြောင့်ဣန္ဒြေကိုစောင့်ပါဣန္ဒြေကိုစောင့်ပါဆိုတဲ့ဥစ္စာမျက်လုံးပေါက်ကလာတဲ့စကုဝိညာဉ်မြင်စိတ်လားမြင်စိတ်ရှုလိုက်ဒါမြင်စိတ်မမိပါဘူးဗျာလူရင်တဲ့စိတ်လားတဲ့လူကျင်စိတ်ပါလို့ကဒါလူကျင်တာတော့မပြီးလားဗျာလူကျင်တော်မရတယ်နဲ့ဒေါသဖြစ်တယ်ဆိုရင်ရောဒေါသဖြစ်တဲ့အခါဝင်ရှုပေးပါဒါကဝဲလဲမှာလို့ဟိုသွားဒီတော့သွားမယ်လို့လာပြန်လို့ရှိရင်လေဟိုသွားဒီသွားခြင်းနဲ့စိတ်ကိုပါလို့ကအဲ့ဒီကဲဆိုရှုလိုက်လို့ရှိရင်ဖြင်းတဲ့ရေပီလူတွေရေသားရဲတွေသာဘဝါဘမဖြစ်နိုင်ပါဘူးသဘောပါရဲ့အဲ့ဒါကြောင့်ဒီတရားကနဲ့လည်းနဲ့တဲ့နဲ့ပင်နဲ့ညာတော်လည်းခုဓမ္မတွေရှုရမယ်တရားကိုသိပါလေရှုရမယ်တရားကိုသိတဲ့တွေ့တဲ့ဩတို့မျက်လုံးရှိနေမျက်လုံးမဟုတ်တရားခမ်းမှာမဟုတ်ပါဘူးနားရှိနေမခမ်းပါဘူးနားဘောက်ကအကုန်လောဘဒေါသမောဟတွေလာလိမ့်မယ်အဲ့ဒါဓမ္မတို့မျက်လုံးတို့နားတို့နှာခေါင်းတို့လျှာတို့ကိုယ်တို့ကြံစိတ်တို့အလုံးစုံသမုဒ္ဒရာတွေခမ်းပါမှဒကာဓမ္မတွေချွတ်တို့သည်ဆင်းရဲစွာသိမ့်နိုင်မယ်မှန်ပါပါဗျာဒါဖြင့်ခန္ဓာမရှိမှကိစ္စပြီးမယ်မှန်ပါပါဗျာဘယ်လိုဆိုကြပါမှန်ပါပါဗျာခန္ဓာရှိနေလို့ရှိရင်ဒီဘဝကြီးမှုတွေကလာမနေပဲဘူးလားမှန်ပါပါဗျာအေးဒါတွေသိတော့မှဥလဘုရုကဩဒီခန္ဓာကြောင့်ဒီလိုဆင်းရဲနေဒီသမုဒ္ဒရာတွေအလိုဖြစ်နေရတယ်ဒီဝဲတွေလက်နေရတာနဲ့ဒီလိုင်းဘိုးတွေထနေတာနဲ့ပဲတို့မှာဖြင့်သေဘောဝင်ပြီးရေပီလူတွေစားဘဝါဘဖြစ်နေပဲချိန်ကုန်ရတော့တယ်ဆိုတာသဘောကျ။ကျပါပါဘုရား။ဒါရင်ဒါဖြင့်တရားဓမ္မတွေအလုံးလဲလုတ်တက်သွားတော့မာဂန္ဒီဝတ္ထုပြန်ကောက်ကြလို့မှန်ပါပါဘုရား။ဂုရုတိုင်းမှာဘုရားသခင်ကိုရမေကြီးသရင်သုံးနေတဲ့အခါမှာဘာရတော်သာပုဏ္ဏကတော်တဲ့ပါတဲရင်းနဲ့နေတဲ့အခါမှာမြေခင်းလေးတစ်ခုကကြီးတွေနဲ့ကိုက်ပြီးသူတော်ကောင်းများလာတဲ့အခါထိုင်ဖို့ဆိုပြီးတော့ပြင်ဆင်ထားတယ်။ဘုရားခင်ကိုရမေကြီးကလည်းဩဒီမြေခင်းအကြောင်းခံပြီးမာဂန္ဒီဘုံသားကြီးရဟန္တာဖြစ်ဖို့မြင်တယ်။ဒီမြေခင်းအကြောင်းခံပြီးမှတရားဟောခွင့်ကရပါမယ်။အဲ့ဒီတည်းဘုရားခင်ကိုရမေကြီးကတညာနှိုင်းနဲ့တညာတခဏညံ့ညံ့နေကြလို့ရှင်ဖြင့်ကျောင်းတော်ကြီးစွန့်ပြီးဒီကလာဒီမြခင်လေးသွားသွားထိုင်နော်ဒီမြခင်လေးသွားသွားထိုင်တဲ့ခါကျလို့ရှိရင်ဖြင့်ဘာရတာဘုံနာကလည်းသူတော်ကောင်းလာထိုင်နေဆိုပြီးပြင်ဆင်ပြီးကောင်းမွန်ထားတော့ဒီနေ့ဒီနေ့ကျတော့ဘာရရာဇဘုံနာကြီးမိတ်ဆွေဖြစ်တဲ့မာဂန္ဒီဘုံနာကြီးကအလဲလာတယ်သူအကိုကတော့ရန်တာဖြစ်ပြီးသားလို့ပတ်ထားပါမာဂန္ဒီရဲ့အကိုကတော့ရန်တာဖြစ်ပြီးသားအဲ့ဒီမာဂန္ဒီဘုံနာကြီးကလာပါတယ်တရားဓမ္မကအဲ့ဒီကဲမာဂန္ဒီဘုံကြီးလာတဲ့အခါမာဂန္ဒီဘုံသားကြီးကသူ့ဗာရတော်ကဘုံသားကြီးကမန်းကြောင်တဲရေလျှောက်ပြီးဒီကရဲကြည့်လိုက်တဲ့အခါမျက်ခင်းလေးတွေ့မှန်ပါပါမျက်ခင်းလေးတွေ့တဲ့အခါကြားလို့ရှိရင်ဖြင့်ဗာရတော်ဘုံသားဒီမျက်ခင်းကဖြင့်သူတော်ကောင်းများရဟန်းများသရင်သုံးနာနဲ့တူတယ်
โอ้โหเด้กว่าบรมพระญาณนี่ญาณนี่ขณะขณะลาไปดิกากิเมฆินตระเถนต้องเลยสรุปตู้สิทธิ์แท้มาบรมพระสรุปอตังกูไม่จ้างบาไม่จ้างสังฆาธรรมรู้จุดตั้งဝင်แม่บวชตองว่าพระอตังจ้างจุดตั้งဝင်แม่บวชตองพระอตังไม่จ้างไหนรู้สรุปอุลากุยตอแค่นี่ล่ะจุดตั้งဝင်แม่บวชตองกอรมพระနေတဲ့နေရာสรุปถ้าไม่ก้าวทะเพียงจ้างได้จริงๆตุสิทธิ์แท้นี้บะยักก็ถั่วกอรมพระลาตะเถนต้องในနေရာกว่าลูกบาระราษะปุณณะก็ပြောတော့မဂ္ဂနိဗ္ဗာန်ကြီးကမကောင်းခြင်းကြားလေခြင်းဟာဒီလိုမပြောပါနဲ့ဗာရဒသဗုဒ္ဓကပြောရှာတယ်ဒီပုဂ္ဂိုလ်ကသံဃာပုဂ္ဂိုလ်မဟုတ်ပါဘူးလူနာဥက္ခိုက်ပူဇော်လိုက်တဲ့ပုဂ္ဂိုလ်ပါဒီလိုပြောလို့မတော်ပါဘူးမဟုတ်ဘူးပြောရမယ်တဲ့သူဟာဒီကားလို့ဆိုရင်ပွားစည်းခြင်းကိုဖြစ်စည်းတတ်တဲ့ပုဂ္ဂိုလ်ပါတယ်လို့ပွားစည်းခြင်းကိုဖြစ်စည်းတတ်တဲ့ပုဂ္ဂိုလ်ပွားစည်းခြင်းကိုဖြစ်စည်းတတ်တဲ့ပုဂ္ဂိုလ်ဆိုတော့မြတ်လန်းပုဂ္ဂသမုဒ္ဒရာထားပါစေသမုဒ္ဒရာသမုဒ္ဒရာရှိတာသမုဒ္ဒရာပြည့်အောင်လောဝဲရိသာပဲကြီးဆိုင်နေသာပဲကြီးသူကဒီလိုသွားရမှာဓမ္မနေရာကြမယ်လို့သူကပွားစည်းခြင်းသဘောကျတယ်ဟိုသေးမဲ့ရေပီလေးတွေစားမှာ तू သိရလားမသိတာ तू ကပွားစည်းခြင်းကိုအလိုရှိပွားစည်းခြင်းကိုအလိုရှိပြီးဒီကလာနေတော့ပွားစည်းအောင်ပွားစည်းခြင်းကိုဖြတ်တော့တဲ့လောဘဖြတ်ဒေါသဖြတ်မောဟဖြတ်ဆိုတဲ့ကိုရောကြီးအတန်ကြားရတော့ပွားစည်းခြင်းဖြတ်တဲ့ကိုရောကြီးဒါကြောင့်သူမကောင်းခြင်းကြားရတယ်ဆိုတော့ဘုန်းနာကဗရဒသဘုန်းနာတဲ့ရှင်ကတကယ်လို့မင်းဒီလိုမပြောပါနဲ့ကွာဒီလိုမဆိုပါနဲ့နှုတ်ဘက်ကိုသတိထားပါနှုတ်ကိုစောင့်ပေးပါဒီပုဂ္ဂိုလ်ကလူနာဥခိုက်ပူဇော်လိုက်တဲ့ပုဂ္ဂိုလ်တူတယောက်ဖြစ်ပါတယ်သူပြီးတားမြစ်တော့မဟုတ်ပါဘူးသူတွေ့ရင်ချုပ်တိုက်ရိုက်ပြောရှင်သေးတယ်ဒီလိုတောင်တက်လာသေးတယ်သူတွေ့ရင်လည်းခင်ဗျာပွားစည်းခြင်းဖြတ်တဲ့ပုဂ္ဂိုလ်ဒုတိယဖဲလို့ကျုပ်ကပြောလိုက်ရှင်သေးတယ်ဟောမင်းဒီကားလို့ဆိုရင်သိက္ခာပါလားဒါပဲကွာမင်းခဏမစောင့်နိုင်ဘူးလားဟာစောင့်နိုင်ပါတယ်စောင့်နိုင်လို့ရှိရင်ကွာဘောရမဖရာလည်းကြွလာအချိန်ကြီးပါပြီကြွလာတော့မှာပါပဲအဲ့ဒါသူနဲ့တွေ့အောင်မင်းစောင့်သားပါဦးဆိုရတယ်သူကလည်းတခါတပြောပြောနဲ့စောင့်ပြီးဒီကားလာနေရင်ဖရာခင်ကရမေကြီးကဒီနာကြွလာပြီဟေးပါရဒသဘုံနာမာဂဏီဘုံနာကြီးနဲ့မျက်ခင်းနဲ့ပတ်သက်ပြီးဘာများပြောဆိုနေကြတယ်လဲကွာဆိုတော့မှတခါတည်းတခုလုံးကကျေတူးဝင်းနေတာဘယ်နဲ့တော့၃ယောက်မရှိဘူး၂ယောက်သေးပြောနေတာအင်္ဏထက်တယ်နန်းနဲ့ကြားပြီကျွတန်းကဝင်းကျန်းလာအမွေပေါင်း၉000ကျော်မရှိတဲ့အကုန်ကျသိနေတာခန္ဓာကိုယ်မှာမွေးလေးတွေရေရေတွက်ကြည့်မယ်ဆို၉000ကျော်မရှိအဲ့ဒီ900ကျော်ငွေလေးတွေအကုန်ထောင်းလာကျက်သိဝင်းညထလာတာဟုတ်ဒါနဲ့သူမလွဲတာမတောင်းတာနဲ့ကြောင်းလက်ပတ်ပြီးနေတဲ့ဘုရားခင်ကိုရမေကြီးကလည်းမျက်ခင်းလေးပေါ်ထိုင်ပြီးဒီကလာနေတော့သူကလည်းမတတ်တာလို့တွေ့ရတော့သွားထိုင်တာပေါ့ထိုင်တော့လည်းဥလာဘုရားမပြောရဲပါမှန်ပါပါဘုရားကြီးချိန်စောအမှုပေါ်တကောတော်လေးကကြည်လန်းတော့သူပြောကျင်တဲ့ဆရာကြီးပြောသေးလားပြောတော့ပါဘုရားမပြောတော့ဘုရားသခင်ကရမေကြီးကသူပြောစောင့်နေတော့ဘုမာဏိကုဏမျက်စိပေါက်ကနေပြီးကာလမင်းနေကားလို့ဆိုရင်ယူပါုံနဲ့မွေ့လျောခြင်းယူပါုံနဲ့နှစ်သက်ခြင်းတို့ကိုမင်းတို့လိုရှိတယ်ငါဘုရားသခင်ကရမေကြီးကတော့ဒီဥစ္စာတွေကိုယူလိုက်နေလည်းမထားရအောင်ရေတွေလည်းမမြားရအောင်လိုက်နေလည်းမထားရအောင်ဝဲတွေလည်းမလဲရအောင်ငါပြောလေဟောလေရှိတယ်ရေပီလူတွေမစားအောင်ပြောလေဆိုလေရှိတာကိုမင်းနေကားလို့ဆိုရင်ဒါတွေကိုမကြိုက်လို့လားလို့မေးလိုက်ဟုတ်ပါတယ်ဖြေတာမှန်ပါပါဗျာဒကာဓမ္မတို့သဘောပါကြမှန်ပါပါဗျာမျက်လုံးပေါက်သာလိုက်မယ်ဆိုရင်ဖြင့်မျက်လုံးပေါက်ကနေရေပီလူစက္ကန်ရအောင်မယ်ဆိုတော့သိကြတယ်သိကြပါဗျာရေကလည်းပြည့်မယ်မဟုတ်ဘူးရေကလည်းလောင်းလို့ပြည့်ပါမလားမပြည့်ပါဘူးဗျာသမုဒ္ဒရာကိုဗျာဘယ်ပြည့်တယ်လို့ရှိမလဲမပြည့်တယ်လေကျွတ်ဒီကလည်းရှင်တော်ကြာအဲလောဘရှိရကနေပြီးဒေါသပဲကူးမတော်ဘူးကူးရင်လိုက်ကြတာပဲသောကနဲ့မနေနိုင်လို့ဟိုသွားဒီသွားမယ်ဆိုရင်ဝဲကြတာပဲသဘောကျဝဲကြတာပဲဆိုတာသိကြပါဝဲကြလို့ချင်းဒီဝဲထဲမှာလဲလို့ချင်းဖြင့်မြုပ်ရတော့မယ်သွားရင်လာရင်လည်းသေဘောဝင်ရတယ်မဝင်ရဘူးအဲ့ဒါတွေကငါဆိုရင်တို့ကွာတဲ့သမုဒ္ဒရာယေကြီးကြီးသွားလာငါ့ရှင်မင်းတို့ကလောင်းနေလေလောင်းလို့သမုဒ္ဒရာယေကြီးဘွားလာလဲတော့မှလည်းပြည့်မှာမဟုတ်ဘူးသူကြီးဘွားတော့လည်းလိုင်းထားမယ်လိုင်းထားရင်ဝဲကြွမယ်
ဝဲကြလို့ရှိရင်ပြင်ဝဲတဲ့လေတဲ့ပုဂ္ဂိုလ်တွေဟာဒကာဓမ္မတွေရေပြီလူရေသေးတွေစားပါဝါပါဖြစ်ပါပြင်သောကြောင့်ငါကယူပါရဲ့အချင်းတွေကိုမရှုနိုင်လို့ရှိရင်မြင်တဲ့စိတ်ဖြစ်ဖြစ်ရှုလောဘလာရင်လည်းဒေါသလာရင်လည်းအဲ့တော့ငါကတော့ဒီလိုရှေ့လျှောက်ကြီးပွားမှာဆိုတဲ့မကောင်းတာတွေကြီးပွားမှာဆိုတဲ့တရားတွေကိုငါအဆောင်ကြီးခိုင်းပါလေကွာဖြစ်ဖြစ်ရှုခိုင်းပါလေအဲ့ဒါမင်းကဘယ်လိုဆိုရင်သေးသလုံးလို့ပြီးတော့ဘယ်လိုမှမဆိုလိုပါဘူးသူမှသူသိဘူးမှန်ပါပါအဲ့ဒီချိန်ကြတာမှကွာတဲ့ငါကြွားတာမဟုတ်ပါဘူးတဲ့ငါဒီကားလို့ဆိုလို့ရှိရင်ပြင်ငါဘာအယုံတောင်းကုန်သေးဘူးဒုတိယနတ်ပြည်လည်းခံစားခဲ့ပါတယ်လူပြည်သုရောနာမင်းကြီးသားဖြစ်တဲ့ခါတုန်းကလည်းငါဘောမပေါင်း4600နဲ့အတူတူနေခဲ့ပါတယ်ဒီအယုံတွေကိုဘယ်တော့မှပြည့်မှာမဟုတ်ဘူးဆိုပြီးကလာသူတို့ကိုငါဒီအပြစ်တွေမြင်ပြီးကလာကိုယ့်ဟာကိုအပြစ်တွေမြင်ဖြစ်မှုတွေမြင်ပြတ်မှုတွေမြင်ပြီးကလာငါဒီယခုဖះအဖြစ်ယူခဲ့ပါလေကွာတဲ့ဒီလိုင်းတို့တွေရေတွေခန်းအောင်လိုင်းတို့တွေမရှိအောင်ဝဲမလဲအောင်ရေပြည်လေးတွေစားပါဝါပါမဖြစ်အောင်အပယ်လေးပါးတွေပေါ့ဗျာအဲ့ဒါတွေငါစောင့်ကြည့်ပြီးကလာလာခဲ့ပါလေကွာတဲ့ဒါဒီအပြစ်တွေမြင်လုံးလို့ပါပါပါ။တပည့်ကြ။ပါပါပါ။ညရကြောင့်ခင်ဗျားတို့မြင်တဲ့အာယုံတွေကလည်းအပြစ်တွေပဲနော်။ပါပါပါ။ကြားတဲ့အာယုံတွေရောအပြစ်ဟုတ်တယ်မဟုတ်တယ်စဉ်းစားသူတို့မြင်လိုက်လို့လောဘကြွားလာလဲသမုဒ္ဒရာကြီးထတာ။ပါပါပါ။သူတို့မြင်လိုက်လို့ဒေါသဖြစ်လာနိုင်ဖို့ဖြစ်လာ။ပါပါပါ။သူတို့သွားရလိုက်နေရပြန်ဝဲလေ။ပါပါပါ။ဝဲလေရမှတဲ့နဲ့သေဘဝင်တော့ရေပြီလူရေသေးတို့ရေစားပါဝါပါကော။ပြရပါဘူး။ပြရတယ်ဆိုတာမသေးကြဘူး။ပြရပါဘူး။အဲ့ဒါတွေငာမြင်လို့မောင်းပါပေါင်း4600နဲ့နေရာကနေပြီးငါဖះအဖြစ်ယူခဲ့ပါတယ်ကွာ။ဒါကြောင့်ကုန်းပေါ်ရောက်ပြီးတကလာလာခဲ့ပါတယ်။ပြောလိုက်နော်။အဲ့ဒီဒီမှာမာရဏီဘုံနာကြီးကသူကပြောမာရဏီဘုံနာကြီးမင်းဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့။ဘာနဲ့ဒီသုံးဆိုလို့ရှိရင်ဖြင့်ကွာတဲ့။လောကမှာနူနာရှိနေတယ်နုနာလူတယောက်ရှိနေတယ်ကွာနုနာလူတယောက်ရှိတဲ့အခါသူ့နေနာကိုကိုယ်ရရကြိုက်တော့ဆိတ်ဆွပြီးဒီကရနေတယ်ဆိတ်ဆွပြီးဒီကရနေတဲ့အခါကျတော့မိဖို့လေးရှာပြီးဒီကရမိခင်ရတယ်ဘာဖြစ်လို့နေခင်ရကြုံဆိုနုနာပိုးကြိုက်လို့ဘာဖြစ်ကြဘာဖြစ်လို့မိခင်ရနုနာပိုးကြိုက်လို့မိခင်ရတယ်ကွာတဲ့ထို့သူပဲတဲ့ဟိုအာယုံလိုက်ခြင်းဒီအာယုံလိုက်ခြင်းဆိုတဲ့ပုဂ္ဂိုလ်ကိလေသာနူနာထလို့အာယုံတွေရှိကိုမိကင်တာပါမှန်ပါဗျာတပည့်ကြပါမှန်ပါဗျာလောဘကိလေသာဒေါသကိလေသာမောဟကိလေသာတွေထတာနဲ့ဒီအရဟံတို့သာစီတော်မိကင်လိုက်သမီးစီတော်ရောမိကင်ပါဘူးအဲသူတို့နဲ့နေနေမှတော်မယ်ဆိုတော့သူတို့နဲ့နေနေပူလာပဲမှန်ပါဗျာသူတို့နဲ့နေနေသူတို့သက်စားဖို့တောက်ဖို့နေဖို့တဲမို့လင်မာရေးချရှိဖို့ဆိုတော့အပူရိယာမင်းမိဘမှာမကပ်ဘူးလားကပ်ပါပါကပ်တယ်ကံညာဆိုတော့မကောပဲမလားပဲနေပါတော့လာလို့မေးပြန်တော့မိဖို့ရှိရပဲကပ်ပါပါဒါနဲ့ကိလေသာညူနာရှိလို့မိလို့မှန်ပါပါဘယ်နဲ့ဆိုကြကိလေသာညူနာရှိလို့မိလို့ကြတာငါဘာအယုံကံကုန်လိုက်ရှားတဲ့ပုဂ္ဂိုလ်ဟာဘယ်သဘောဆိုတာပေါ်ဟောတာခင်ဗျာငါဘာယုံကဘုံလိုက်ရှားတဲ့ပုဂ္ဂိုလ်ကကိလေသာကြီးသောကိုယ်တွေကခန္ဓာကိုယ်မှာကြိုက်တဲ့တွေ့တဲ့မိရှိရပြေးကြရပါဘုရားပူမန်းတော့ပူတော့မပူဘူးလားဘုရားဘူပင်ပူညာတော့မကပ်ဘဲနေပါလားဆိုလို့ရှိရင်ဖြင့်တရားဓမ္မတော့မိကိုပင်လဲတဲ့မကပ်ရင်မဖြစ်တဲ့အိဗယ်မျိုးကိုယ်ကိလေသာပိုးတွေကကြိုက်လုံးတော့ဘုရားရှင်းမလားဒါဖြင့်တရားဓမ္မတွေတဲ့နေတိုင်းပါလို့နေကြတယ်ဘုံမေတော့သနာမခွာနိုင်သမီးများမခွာနိုင်ပစ္စည်းများကမခွာနိုင်ဘာလို့နေကြတာတုံးတို့နေတဲ့အခါပစ္စည်းတွေရှာရစုဆောင်ဒီမိဘကြီးပြန်ပြီးမကြည့်ဘွားကြည့်ဘွားအောင်ထဲဟာဘာလို့ကြတာတုံးတို့နေတဲ့အခါကျတော့ကိလေသာနိမ့်နာထားလို့ဒီအရှိမှနေရာကြမယ်ဆိုတာဟုတ်လားဒီပစ္စည်းရှိမှနေရာကြဒီသာသမီးရှိမှနေရာဆိုတော့ဒီနာခွာနိုင်သေးရဲ့အင်းဘယ်နဲ့ကြောင့်မခွာနိုင်ပါလိမ့်မတုံးတို့ဥလာဘူးမေးရဲ့မင်းနဲ့ဖြေပါကိလေသာညာထတော့မိကိုပူတယ်လို့မယူရဘူးမိခင်ရမှာအေးတော့သဘောကျကြအင်းဒကာဓမ္မတွေဒီမိကလည်းဒကာဓမ္မတွေဒီနေ့ဇောလသနာသမီးနဲ့ခင်မောနာမခင်မောမနာသည်ဟူသောမိဘတွေမှာအသီးသီးကပ်ပြီးဒီကလာနေကြအင်းပြီးတော့ကြတော့လဲမမကပ်ပဲလဲမနေနိုင်ဘူးကပ်ပြန်လဲဒကာဓမ္မတွေပူတာ
မကဘဲတော့မကဘဲမနေနိုင်ရကိလေသာဘိုးထားလို့ခင်ဘိုးစိတ်မချဘိုးတွေကထားတော့နော်ခင်မနဲ့ဘိုးကလည်းလောဘစိတ်မချတဲ့ဘိုးကဒေါသအဲဒီခင်ဘိုးစိတ်မချဘိုးဆိုတဲ့လောဘဒေါသမောဟတွေကထထလာတဲ့ခါကျတော့နင်းတို့ဘယ်နဲ့နေကြတော့စမ်းမကောင်းမပယ်လို့တော့နင်းတို့ချိန်နေကြရတာမဟုတ်ပါလားအဲပူဇင်းတို့ကိုအဲမိဘနာသွားသွားပြီးမကပ်ဘူးလားအဲဘာဖြစ်လို့သွားပြီးကပ်ပါလိမ့်မလို့အဲကိလေသာပို့ထားလို့ရှင်းကြကိလေသာပို့ထားလို့မိဘနာသွားသွားကိုက်ကြအဲတကားဟုလားကိုရေယုံမလားယုံပါပါဗျာဘိနုနာတွေကလို့ဆိုရင်တရားဓမ္မတို့သာနာကသမီးနာကဆွေးနာကပြည်စည်းနာကဒါရီယာပစ္စည်းကလည်းရံသူရံရေမင်းမင်းကိုသူမချစ်မနေတော့သူဆိုရဲရံသူတွေဟာဒီနာကြီးပဲသွားပြီးတကလည်းကတ်ကြတယ်။ဘာဖြစ်လို့ကတ်ကြပါလိမ့်မလို့ဆိုတော့ဘယ်နဲ့ဖြေကြပါခင်ဘိုးစိတ်မချဘူးဆိုတဲ့ကိလေသာဘိုးတွေကတည်းထွက်ဘူး။ထွက်တဲ့အခါကျတော့ဒကာဓမ္မတွေကသွားမေးလိုက်ဦးမလဲ။သွားစမ်းလိုက်ဦးမလဲ။အဲနဖူးလေးသွားစမ်းလိုက်ခြေတော်ကလေးသွားစမ်းလိုက်ကောမရှိဘူး။ဟာဘာဖြစ်တာတော့ကိလေသာဘုရားလို့မိလုံတာဘယ်လိုဆိုကြပါဩခက်လိုက်တယ်သူချင်းကုလားကိုရင်းမိပြီရင်းမိပါလားသာနာသမီးနာဆွေနာမျိုးနာပစ္စည်းနာကိုမခွာနိုင်ပဲနဲ့ကပ်ပြီးဒီကလာနေကြတာဝေးရင်မှမနေတတ်အောင်ဖြစ်ပြီးဒီကလာနင်းနေမှကျုပ်ကကျင်းတတ်တယ်ဆိုတဲ့သဘောတရားဘာဖြစ်တာလဲဆိုတော့ရင်းမိရဘာဖြစ်တာလဲပါလိမ့်ကိလေသာဘုရားလို့ဘာလို့ကြတယ်ခက်တယ်ဒါဖြင့်ဒကာဓမ္မတို့ညီမချင်းအဲမောင်နှမချင်းအဲဆိုရင်ကြတယ်ကြောက်ကြကြတယ်စီဝါရေးအတွက်လကောင်းကျမ်းမရေးအတွက်လကောင်းမင်းရေးဆိုရေးအတွက်လကောင်းအလုံးစုံဆိုရင်တော့ဘယ်နဲ့နေတော့ဘယ်နဲ့နေတော့သွားသွားမေးကြဟာဘာဖြစ်လို့မေးတာတော့ကိလေသာဘုရားတော့ဒကာဓမ္မတွေသွားပြီးမိနာကတ်မိနာကတ်ကကျုပ်ကကိုယ်တွေမှခြေနှက်တယ်မလဲဝေးရဘူးကတာမကျင်းတတ်ဘူးကဲကတ်လုံရလို့ရှိရင်ကျင်းတတ်ပါဟာဟုတ်လားဟိုသွားပြီမိရကတ်လေးတူလေးပေါ့ဗျာမိရဘယ်နဲ့နေလဲလောကလည်းခင်ဗျားတို့ကဝေးကကျင်းတတ်ကဲမကျင်းတတ်ပါဘူးသာနာသမီးနဲ့ဆွေနာမျိုးနာမှာကိုယ်တိုင်ကတ်ပြီးဒီကလာမိရပြောရဆိုရပြောเสียရှိကိုယ်ကိုယ်ရင်ပြောရမှာဆိုเสียရှိကိုယ်ကိုယ်ရင်ပြောရှိကိုယ်ကိုယ်ရင်ထမ်းเสียပိုးเสียရှိကိုယ်ကိုယ်ရင်ထမ်းအမလေးလွန်လွန်လာကြီးလွန်ပါတယ်ဘာဖြစ်လို့ဒီလောက်တောင်ဒီလုတ်ဒီလုတ်ရဲပါလိမ့်မလဲလို့ဒကာဓမ္မကြီးလက်သက်ရှာစမ်းကိလေသာပို့ထားတယ်ကိလေသာပို့ထားလို့မိနာမကရနေနိုင်ရဲ့အင်းဒကာဓမ္မကြီးကိုယ့်ဟာကိုယ်စဉ်းစားကြအောင်ကျုပ်အိမ်ပြောင်းမယ်ဆိုတော့ပါပါလိမ့်ကျုပ်ဒီအိမ်တော့ပြန်သိချပါပြီဟိုဘက်စိတ်မချတာလေရှိသေးတယ်သွားလိုက်ဦးမယ်ကိလေသာပို့ထားလို့ဘာလို့သွားဒီနှစ်ချက်ပြရကိလေသာဘုရားကမေးလုံသွားတာကြီးပဲဘယ်လိုမှကြမယ်ဒါဖြင့်ဒကာရမတွေသွားနေတဲ့အသွာကိလေသာဘုရားကမေးလုံသွားတဲ့ကိစ္စမှာတပါတခြားကိစ္စဘာမှမရှိဘူးဒကာမတွေသွားပြန်တယ်ဆိုတော့လူချင်းတဲ့ကိလေသာပုတ်ကထပြန်တော့မန်းလေးသွားပြီးဒီကလာအထဲရောက်ကြအထဲဝယ်ကြအဲ့ဒီအထဲဘူးလေးကအောင်သွားလုပ်ကြအထဲဘူးလေးကအဲငွေရခဲ့လို့ရှိရင်လည်းရဖို့ပူတာပဲမရပြန်လို့ရှိရင်အဲ့ဒီသွားမသွားနိုင်နေပါလားဆိုတော့လေဘယ်နဲ့ကြောင့်မနေနိုင်တော့မေးပြန်တော့ကိလေသာဘုရားလို့မိဘကြီးသွားခိုက်မိဘကြီးမရှာကြဘူးအဲ့ဒါတွေကဓမ္မတွေစဉ်းစားကြည့်တော့ဘုရားသခင်ကိုရမကြီးကကွာတဲ့မင်းကလည်းမသိတော့ငါပြောရတာကအမှန်တန်ကြတယ်တဲ့ငါတော့ဒီကိလေသာပိုးတွေကိုအပြစ်တွေမြင်ပြီးဒီကကမိဘုံနဲ့ဝေးတဲ့ဖယားဖြစ်ယူခဲ့တယ်သဘောကျကိလေသာပိုးတွေသေတဲ့အလုပ်လုပ်ပြီးဖယားဖြစ်ယူခဲ့ပါလေဆိုတော့ရှင်းမနေဘူးရှင်းပါဘူးဒါရင်တရားဓမ္မတို့ခမရတို့ကဖြင့်ညီနာမကရလဲဘွားကြီးတွေကမကျေနပ်ဘူးကျေနပ်ပါဘူးအဲအချင်းရွယ်ရှိတဲ့သမီးလေးနာကိုအမေကလဲမကျေနပ်ဘူးအချင်းရွယ်ရှိတဲ့သားလေးနာကိုကဲရပါဘုရားဟာဘယ်နဲ့ဖြစ်ကြတာတော့ကိလေသာဘုရားတို့မိဘနာကတ်ရှင်းကြလားဘာဖြစ်ပါလဲကိလေသာဘုရားတို့မိနာကတ်ကြတာဆိုတော့
ဒဂါရမတို့ပိုးကလည်းထားလို့မပြီးမိကလည်းလုံလုံပြီးဆိုတော့ဒဂါရမတို့ဒီနူနာတော့ပျောက်เสียမြင်သေးရဲ့မြင်ပါဘူးဒါဖြင့်နူနာပျောက်ဆွေးမရှာသေးသေးကာလပတ်လုံးဒီမိဘုံနဲ့ပဲဒီမိလုံပြီးနူနာပဲဖြစ်နေပဲသေဘောဝင်ရနောက်ဘဝလည်းဒီကိလေသာပိုးမသေးသေးသေးနူနာတွေဖြစ်ပြီးမိလုံရင်သေမှာပဲဟုတ်ပါဘဝတွေမှာလည်းကိလေသာပိုးမသေးသေးကာလပတ်လုံးနူနာပဲဖြစ်ပြီးတော့မိဘနာသေးရပါပဲ။ဒါပြန်အနာပြောက်ပြီးအန္တရာယ်ကင်းပေးခြင်းနဲ့သေးတဲ့မသာရှိပါမလား။ရှိပါပါဗျာ။ဘွားကောဒကာရမနောက်တုန်းကပဲလို့သေးခဲ့တော့အနာကြမ်းလမ်းနဲ့သမီးလုံးရင်သေးခဲ့တယ်။ဟုတ်ပါဘူး။ဘုရားကပဲလို့သေးခဲ့ကြ။အနာကြမ်းလမ်းနဲ့သမီးလုံးရင်သေးခဲ့တယ်။ဒါကိလေသာပိုးထတာဘယ်တော့မှမငြိမ်ခဲ့ဘူး၊ဆေးကောင်းမတွေ့ခဲ့ဘူးဆိုတဲ့အိဗယ်ရှင်းသွားတယ်။ရှင်းပါပါဗျာ။မရှင်းဘူးလား။စဉ်းစားမိကြရဲ့။စဉ်းစားပါဗျာ။စင်စားကြစားမှာခမည်းတော်ဖြစ်ထွေကဖြင့်ကြည်ကျခန္ဓာလုံးလို့ဆိုတဲ့အိဗေကဖြင့်ပါမှလျှော့ပြောစရာမပါဘူးမပါဘူးခင်ဗျာဘောပါကြပါပါခင်ဗျာအဲဒီကဓမ္မတော်တရားဘဝသိလို့ရှင်ဘယ်ပြန်ညမှာတော့ငါမေးကြည့်ဟမ်ဘယ်ပြန်ညမှာဘယ်နဲ့ကြောင့်ပြန်ညတာတော့ဒီမိဖို့မပူဘူးလားကိလေသာပုထပြီနူနာကကြွတယ်ကိလေသာပုထပြီနာနာကြတော့မိနာကံတိုင်းမှာပိုးလေးတွေကအပြန်အတွန့်ပြန်ဝင်တာပိုးလေးတွေကအတွန့်ပြန်ဝင်တော့မှသက်သာကလေးထင်ရတယ်မိကတော့ပူလာမှန်ပဲအဲ့ဒီလိုပဲกว่าတယ်မင်းကမသိသေးတော့ပွားစည်းရင်ကြိုက်တယ်ကိလေသာပိုးကြွာတာကြိုက်တယ်ဆိုတာဒါပါပဲကောမင်းကနူနာပြောက်သိလို့မိကင်တာပြောတာပါငါဘုရားခင်ကိုရမကြီးကတော့ဘွားတဲ့နူနာပြောက်လို့မိမကင်တော့ဘူးกว่าတယ်ယောဂကင်းပြီกว่าသဘောကြ။ကျပါပါဗျာ။ကက်ကွာရမဲငါပြောပါအောင်မယ်ရမဲသေးချာနားထောင်ကြည့်စမ်းပါလေ။အဲ့ဒီနူနာရှိနေတဲ့ပုဂ္ဂိုလ်ဒုတိယကိုသူ့ဆွေမင်းညာတကာတွေကအနာကုရတဲ့ဆေးဖြံနဲ့ကုလို့ပျောက်ပြီးဒီကရကိလေသာပိုးတွေနူနာတွေပျောက်သွားတဲ့အခါပေါ့ဗျာ။နူနာပျောက်သွားတဲ့အခါကျတော့မင်းသူများကနူနာပေါက်နေတဲ့မေးလုံနာမြင်တော့ကိုကဝင်းလုံမြင်သေးရဲ့လား။ကျပါပါဗျာ။ဘာကြောင့်မလုံမြင်ပါလဲ။ဘောကြ။အင်းသူများမိလို့ငိုလို့တော့ကိုယ်လည်းမိလုံနေထဲကပဲ။အင်းတော့နူနာပြောက်သွားတော့ဘယ်နဲ့နေရ။အင်းသင်ရှားဘူးလား။ဖျက်ပေးတဲ့ဥပမာလေဗျာ။ဥပမာတန်သင်ကြတယ်။အဲ့တော့ခမရတဲ့အခုကတ်ရှင်နေတဲ့သာနာကသမီးနာကဆွေနာကဇမနာကသီဘွားရဲ့နာကကိုယ်တိုက်ကိုယ်ရာလေးနာက။ဟာဘယ်ဖြစ်ပါဖြစ်နေသေးတော့ဆို။ဟိုကိလေသာဘုဒ္ဓနူနာကမပြောက်သေးဘူး။ဒါကြောင့်မိဘနာကနေရပါလေဆိုတာခမည်းတော်အဖြေထွက်ရတော့မယ်ထွက်ရပါပါဘုရားသဘောပါကြပါပါဘုရားရှင်းပြီနော်ရှင်းပါပါ gain ဒါဖြင့်ခொနဲ့ကပြောတယ်တရားဘယ်သိမ့်ပဲပြောင်းကြမှာတော့မိဘရှိရသွားရလမ်းမြောက်မအောင်ပါလားမှန်ပါပါဘုရားကိုမိဘနဲ့ကိုစီကိုငါဘုရားရှင်းပြီမလားကိုမိဘနဲ့ကိုစီကိုငါအမှန်လေအကုန်အမှုကြီးပါလားရင်မြကြပါလားဒါဘုန်းကြီးပေးတယ်ဥမာလားဘုရားပေးတယ်ဥမာလားဆရာပေးတယ်ဆရာဘုန်းကြီးကပြောလို့ချင်းရက်သက်ပါပဲဆိုချင်းဆိုလေဦးမယ်အခုကမေဇိမဘာနာသာပါဠိတော်မာဂဏီဘုန်းသားကြီးဟောနေတာရှင်းကြရှင်းပါဒါရင်ကျွတ်တို့သည်တသံတရားလုံးနူနာများပြောက်ခဲ့ကြရဲ့ဒါရင်မိဘနာကတ်သေးခဲ့တာဗျနောက်ဘဝကျတော့ဘာဖြစ်ပြန်နော်ဒီနူနာထားကြွလာပြီဒီမိဘုံနဲ့ပဲနေပြန်ဒီလိုနဲ့သေးခဲ့တာဘယ်တော့မှရောဂတော်ခန္ဓာတော်ဆိုတဲ့ယောဂခန္ဓာယောဂတွေအမျိုးမျိုးအနာအိမ်မာတွေအမျိုးမျိုးကြီးဘယ်တော့မှပျောက်ပြီးဒီကလာသေခဲ့ရတဲ့ဘဝမရှိပါဘူးမရှိပါဘူးခင်ဗျာအနာတန်းလားနဲ့အနာသိစေကိလေသာပေါ်ကကဲမိလုံရင်သေခဲ့သဘောကျဒီပုဂ္ဂိုလ်တွေဘယ်များသွားကုန်ကြသလဲမဲတဲ့ခါကြလို့ရှင်အပေလေးပါးကြီးသွားကုန်သဘောကြဘာကြောင့်လုံးဆိုတော့ရှင်ဖြင့်ကိလေသာပိုးကလည်းမသေးမိဘနာကလည်းကပ်ပြန်မိဘနာကမိဘကလည်းအပူအဲအပူနဲ့ပိုးကပြောင်းဝင်သွားတာပိုးသေးတာတော့ဟုတ်ကြလားဟုတ်ပါဘူးအဲဒါဖြင့်ကိလေသာပိုးတန်လာနဲ့သေသွားခြင်းကြောင့်တဏှာဥပါဒံကံစာတိသရမရဏဘယ်နဲ့ဆိုကြမလဲကိလေသာပိုးကတဏှာကိုတဏှာကနေပြီးဆွဲဆွဲလန်းလန်းနဲ့သိမ်သွားဘူးလားမခွဲကြမှန်းနဲ့ငါသမီးလေးနဲ့ခွဲရတော့မယ်ဆိုတော့ဥပါဒဏ်ကသိမ်သွားဘူးလားဥပါဒဏ်ပြည့်စရာကာမဘောကလာမှာပါ
အနိရောဓနိဗ္ဗာန်နဲ့မကိုက်ဘူးလားအေးဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေလည်းမျက်လုံးစိတ်ကလေးကိုလည်းဖြစ်ဖြစ်ရှုပါအဲလောဘလေးလာတယ်ဒါနာပိုးကြွတယ်ကြွတယ်ပိုးဖြစ်ဖြစ်ရှုအဲဒီလိုဖြစ်ဖြစ်ရှုလိုက်တဲ့အခါကျလို့ရှိရင်မက်ကဝင်လာတဲ့အခါကျတော့ကိလေသာပိုးတွေကသေသေးသွားမက်ဝင်ကိလေသာပိုးသေးရင်နော်မက်မဝင်လို့ရှိရင်ကိလေသာဘောကမသေးပါဘူးဆိုတာရှင်းကြဒါကြောင့်ဒီလုံးမှမလုပ်ရင်ဖြင့်ဘုန်းကြီးတို့လည်းကဲရယူရအကြောင်းမမြင်ဘူးဟုတ်လားကျင့်납ကျင့်납ပါဒါနဲ့ဒီလုံးမလုပ်မဖြစ်တဲ့အလုပ်ပေါ့ဗျာမှန်ပါပါကိုယ်အနာဖြစ်စေရတဲ့ကိလေသာကိုယ်ပတ်တဲ့အလုပ်ဟာဝိပဿနာအလုပ်မှန်ပါပါရှင်းမလားရှင်းပါဒီရင်မာနီဘုန်းသားကြီးဘုရားသခင်ကိုရမေကြီးကငါကဘယ်လိုပုံပုံနဲ့တူတော့လို့မေးတဲ့ခါကျလို့ရှိရင်မဲဥပမာတစ်ခုပြောဦးမယ်မှန်ပါကဲနူနာပေါက်နေတဲ့ပုဂ္ဂိုလ်ကိလေသာပိုးတွေကဲလို့မိဘနာကတ်နေတဲ့ပုဂ္ဂိုလ်ကိုတဲ့သူ့ဆွေမျိုးညာကလေးကယောဂဥပအန္တရာယ်ကင်းစေတဲ့သေးတွေနဲ့နူနာပြောက်သေးတွေပေကျွေးလို့ဆရာလက်လို့ပြီးဒီကလာနေရတဲ့ကိုကိုလေးသွားနိုင်လာနိုင်တဲ့ပုဂ္ဂိုလ်ကိုတဲ့သူများမိခင်နေတာမြင်တော့လူနှစ်ယောက်ကမင်းအရင်တုန်းကလည်းမင်းမိကြိုက်တဲ့ပုဂ္ဂိုလ်ပဲသာမီသမီးမိပေါ့ဗျာကဲအဲ့ဒီမိဘုံနဲ့ငါတို့မင်းကိုလက်ရောခြေရောကင်ပြီးဆွဲချမယ်ဆိုတော့တော့တော့နိုင်ပြီးဒီကာလကျုပ်ဒီမိဘုံနာမပို့ပါနဲ့တော့ဆိုတော့သူပြောမယ်ဘယ်နဲ့ကြောင့်ပြောကြတော့တော့ဦးလာဦးမေးရင်အနာပြောက်တဲ့လူမိဘုံနာမသွားဘူးရှင်းမလားပြန်ပါအနာပြောက်တဲ့လူကြတော့သဘောကျခင်ဗျားတို့ကြတော့ပြောပါဘူးရရှိဘူးอ่ะမှန်ပါတယ်ပြောပါလို့ပြောဦးလားဟုတ်မျိုးမထမ်းနဲ့မျိုးမထမ်းနဲ့ပူဇော်ရှိတူတူပေါ့ပူအေးတူပူမြပေါ့အေးတူကတော့မပါပါဘူးရင်ကြီးပလားအေးတူပူမြပေါ့ဆိုတဲ့သွားရည်ကခင်ဗျားတို့ကလက်တို့မင်းမင်းပါဘာကြောက်အင်းဒီနေရာလူများလုံးပြောသေးဟိုနေရာသွားမင်းမယ်မင်းပါဘာဖြစ်လို့မေးတာတော့ဆိုတော့ဒီလိုဘုန်းကြီးပြောလိုက်တော့ပူရလဲရင်ကျသွားတာပေါ့အမလည်းပူရတာနဲ့ရင်ကျသွားသေးတယ်သဘောကြလားဒါပြန်တရားဓမ္မတို့ခொနဲ့ကကိလေသာကုန်ခန်းနဲ့အာသောကုန်ခန်းနဲ့ယန္တာတွေကြတော့သာနာသမီးနဲ့ဆွေနှမျိုးနာပစ္စည်းနာကိုဥလာကိုကတ်ချင်တယ်ဘာဖြစ်လို့ဘုန်းကြီးကိလေသာနူနာပြောက်လို့ဘိုးမကြိုက်တော့ဘူးရဘိုးမကြိုက်တဲ့အတွက်မိဘနာကိုမကတ်တော့ဘူးဆိုတာမသေးကြဘူးလားအဲ့ဒါကြောင့်ဟောသူတို့တယောက်တည်းနေနေနဲ့တစ်ထက်တည်းစားနိုင်တယ်ဘာမရှိရှိမပူပါဘူးဆိုတာဒကာဓမ္မတို့ရိမ့်မိကြခေါင်းကအနာပြောက်တဲ့ပုဂ္ဂိုလ်လက်နှစ်ဖက်ဆွဲအားကောင်းတဲ့လူမျိုးကခြေနှစ်ဖက်ကိုဆွဲအားကောင်းတဲ့လူတယောက်ကကဲမင်းကငါကမီးလုံလာတဲ့လူမမီးနာမင်းချရမယ်ဆိုတော့ကျုပ်မလုပ်ပါနဲ့မညှင်းဆဲကြပါနဲ့မအော်ဘူးလားဘယ်နဲ့ကြောင့်အော်တော့မေးအနာပြောက်တဲ့ပုဂ္ဂိုလ်ဖြစ်သဘောကျအရင်တော့ကတူလေဒကာဓမ္မတို့မိခင်နဲ့သွားတဲ့ကအခုတော့ပြန်နာပြောင်းမဆွေးနွေးညတကယ်တည်းပြုလိုက်တဲ့ခါကြလို့ရှိရင်ဖြင့်တဲ့မိအားကောင်းတဲ့လူညောက်ကခြေရလက်တင်နဲ့မိဘနာပို့တာတော့မှသူဒီကိုယ်ကောက်ပြီးကာလာရုပ်ဒီအလုံးမလုပ်ပါနဲ့ဗျာဒီလိုတော့မညှင်းဆဲကြပါနဲ့ဆိုတော့ပေါ်လာအဲ့ဒီမာရဏီဘုန်းကြီးစဉ်းစားကြည့်ပါလားမိဟာငကိုယ်ကလည်းပူတာပဲကွာအခုမှပဲနဲ့ကြောင့်ရှောင်ရတာတော့လို့မေးတော့အနာပြောက်လို့ရှောင်တာပါရီသမီးတွေဆွေတွေမျိုးတွေကငကိုယ်ကလည်းပါတော့မိပဲတဲ့အရင်တော့ကတော့ဘယ်နဲ့ကြောင့်ကတ်ချင်လို့ဆိုကိရာနန္ဒာထလို့ကတ်ချင်အခုဒီတရားရတာဖြစ်သွားတဲ့အခါကျတော့ကပ်ပါအောင်လားဆိုတော့ဒကာဓမ္မတို့ဘယ်နဲ့လဲအိုးဘယ်နဲ့ဘာပြောက်သွားလဲကိလေသာနန္ဒာပြောက်သွားလဲရှင်းမလားဗျာဒါပြန်ကိလေသာနန္ဒာပြောက်သေးဖြင့်မိဖို့နဲ့လက်လွှဲရမှာမဟုတ်ပါဘူးကိလေသာနုနာမပြောက်သေးရှင်းမလားဒါပြန်မိဘနာမိလုံရင်မတတ်နဲ့ပိုးကောင်တွေကတော့ဖြင့်မိကြောက်တာနဲ့ဝင်သွားကြညာတော့လေပိုးသေးတာဟုတ်ကဲ့လားဒါပြန်တော့ကြပိုးကကြိုက်ပြန်တော့ဘာလုပ်ကြအောင်မဲ့ရှင်ဒါကြောင့်ခင်ဗျားတို့တရက်နဲ့လဲသာသမီကိစ္စပြီးရလားနှစ်ရက်နဲ့ရောဘယ်နှကြိမ်မိလုံနေရအချိန်ချင်းဟာဘယ်နှကြိမ်ဒီဥစ္စာလုံပါလို့အနာထရယ်ဗျာဘာနာထရတာတော့ကိလေသာနုနာထရသဘောကျတရားဘွဲ့တောင်ခဏလာခဲ့ရခဏပဲလာခဲ့ရတယ်တဏှာကြီးတော့မကြပါဘူးသူခဏပြန်ခဲ့မှာပါဟုတ်ဘယ်ကဘယ်သွားဘယ်ပြန်มาတော့ဆိုတော့ဟိုမှာစိတ်မချလက်မချမိဖို့စီသွားရမှာကိလေသာဘုရားကြွလာ
ယကံစိတ်မိသားတယ်လေကိလေသာပိုးကြွားတာဘုမထားတယ်လေစိတ်မိသားတာရောအဲ့ဒါဆိုမလေးလားငွေပေးစရာလာမလေးမျောလင့်ပေးကြလားမြန်မြန်ပြားတာရောကိလေသာပိုးထားတာဆိုတာသိကြပါလားအောင်မလေးတရားဓမ္မတို့မိဖို့ဈာကြောင့်ခင်ရတို့အသွားနဲ့အပြန်ဘဒုကွတ်တို့မေးကြည့်အပြန်ဟာတွေ့တယ်အောင်မလေးဘယ်နဲ့ကြောင့်မလေးတို့ကိလေသာဘုရားအသွားတော့မှတော့ဖြင့်တရားနာဆိုတော့ခက်လေးလေးပဲဟုတ်ဘူးလားအိမ်ပြန်ကြတော့ဘယ်နဲ့လဲအိမ်ပြန်ကြတော့တွတ်တယ်ဆိုသဖြင့်တဲ့ဒီမှာပိုးတွေကတရားဓမ္မတွေတရားနာတော့တာခဏမကြိုက်သေးနဲ့လားတရားလည်းပြီးရောချက်ချင်းကြိုက်တရားလည်းပြီးရောချက်ချင်းကြိုက်ချက်ချင်းကြိုက်တော့ဟင်ဖနာမေးဗာမေးနပြေးပြန်ပြေးပြီဗလားအဲ့ဒါတွေဘယ်နဲ့ကြောင့်ပြေးကြလွှားကြရတယ်ဆိုတာတရားဓမ္မတွေရင်းမိတော့ပါဘူးဘာပိုးပါကိလေသာနုနာပိုးကြိုက်တဲ့အခါကျတော့အိမ်ကြတော့အေးသွားသလားတဲ့ထိတ်ခနဲများသွားသလားထိတ်ခနဲသွားတယ်ဒါပဲတဲ့နုနာဆွေးနေတဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ပြင်းတယ်ကောနုနာဆွေးနေတဲ့ကွာတော့သူအနာလေးဟူဖဲ့ဒီဖဲ့နဲ့ပိုးကြိုက်လို့ဖဲ့ရတယ်နောက်ကြတယ်တဲ့ကပိုးကြိုက်လို့ဖဲ့ရတယ်ပြင်မာတကသေးမီးလေးလည်းกินရသေးမီးกินမှပိုးကအထောက်အကူသွားတယ်ထဲဝင်သွားတဲ့ခါကျမှသူနင်းနေခိုင်းနေတယ်နုနာဆွေးတဲ့ပုဂ္ဂိုလ်မှာပုဂ္ဂိုလ်ရဲ့ဖဲ့ရွယ်တဲ့နေရာသေးတယ်ဖဲ့ရွယ်နေရာမှာသူစိတ်ထဲချမ်းသာတာပေါ့နောက်မီးလေးกินနေရာမှာအဲ့ဒီပုဂ္ဂိုလ်ကွာတဲ့မာဂဏီမင်းသတိထားစမ်းပါတဲ့သူအမေမိဘဆွေးနွေးညာတကာတွေကဆရာတယောက်ခေါ်ပြီးပြောင်းပူပေးလိုက်တယ်ကွာပြောင်းပူပေးတဲ့ခါကျလို့ရှိရင်ကွာတဲ့အဲသူသွားရပြီသူကသူနေရာကြပြီရောက်တာသူသူရောက်တာသူနိုင်ပြီရောက်တာရှင်းရှင်းပြောက်သွားတဲ့ခါကျတယောက်သောပုဂ္ဂိုလ်ကနုနာကဆွေးဆွားနေပြန်ပြီတဲ့တယောက်သောပုဂ္ဂိုလ်ကမိခင်နေတာမြင်တော့အဲ့ဒီဆွေးဆွားတဲ့အလုပ်ကသူလုပ်ချင်သေးရလားမိခင်တဲ့အလုပ်ကသူမင်းပါတယ်လို့ဆောဆောကလုပ်နေတော့မေးလို့ရှိရင်နုနာရှိလို့မိခင်တာရေးမိလို့နုနာမရှိတော့မိနာကစားမှလဲဆိုတော့မင်းနာရင်မင်းစိတ်ဆွားပါအောင်လားဆိုတော့သဘောကျဒါပေမဲ့ကိနုနာပိုးတိုင်တုံးတာတကယ်သိစိတ်ဆွားပြီးမိခင်ကျန်တာနုနာမရှိတဲ့ပုဂ္ဂိုလ်ကျတာဒီမှာလဲဆိုတော့ဒါနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့ပြောချင်တယ်ဆိုတော့ကိလေသာပိုးကြိုက်တဲ့ပုဂ္ဂိုလ်သာပြောချင်တာกว่าကိလေသာနုနာရှိလို့ပြောချင်တာกว่าအဲ့ဒီနုနာကိုမင်းညာဘုံညာနဲ့ဆေးနဲ့ကုပြီးတဲ့အခါဒါနာသမီးနဲ့ဆွေးနာမျိုးနာသွားပါအောင်လားမိဘနာကိုရှင်ဘဒုမမသွားဘူးกว่าရင်းမိဗလားအဲတကယ်ကြွယ်တော်ပြန်ပိုးကြိုက်ပြောင်းအောင်လုပ်မှာပဲတကယ်ကြွယ်ပြန်လည်းလုပ်ပါဘယ်မပြောက်သူဒီဓမ္မမပြောင်းနေမှာပဲခင်ဗျရုပ်နေမှာပဲရိပ်နေဗလားဥမာရင်တော့ပိုးကြိုက်ပြောင်းမှာပဲမပြောက်ပြောင်းမှာပဲရိပ်နေဗလားဒါရင်တရားတော်မတို့ဒီပိုးဟာကောင်းဖို့လဲဆိုးဖို့လားရောသူကြိုက်တဲ့ခန္ဓာတွေဆွိတ်ဆွပြီးနေရနောက်ဒီပိုးပြောင်းလို့မေးခင်ရသဘောကျဒါရင်တရားတော်မတို့ယောဂပြောက်တော့ဒီပိုးသူများလည်းပဲဆိတ်ဆွခြင်းနဲ့စိတ်လာသေးရဲ့မိခင်ရဲ့စိတ်ကမှန်ပါဘူးမိဖို့မြင်လိုက်ရင်မပြေးဘူးမှန်ပါဘူးတကယ်ကြွယ်ရည်ကြီးဘူးအခုတော့ပြန်ကြည့်လို့ကနုနာရောင်ပြောက်သေးတယ်ငါမရှိဘာဖြစ်တော့မှာပုံမှန်ပါဘူးအိမ်ကြီးဆိုတော့မိဖို့တော်ကြီးဆိုတော့မိဖို့နာဖို့တရားဓမ္မတွေကမသွားရလို့ရှိရင်ဖြင့်မတော်ဘူးတဲ့သဘောမတော်သေးပါဘူးဆိုတဲ့သဘောတရားကြွယ်ပေါ်မပေါ်စိတ်ထားရရောက်ကလူးလူးအမေမိဘကိုတရားပြတ်ကလူးလူးဘာမှမဟုတ်ဘူးကိုယ်ကိုယ်ကသွားတာကိုယ်ကိုယ်ကမိလုံသွားတာရင်းနေလားဒါဖြင့်ဒီဘိုးမပေသေးကာလပတ်လုံးဒီမိဘုံနဲ့ခမည်းတော်အချက်ကွဲကျိုးနဲ့ဖြစ်ရအောင်မယ်ဆိုတာရင်းမိပါအခုမိဘုံကပြန်သွားလိုက်မိဘုံကလိုက်ဆိုတော့ဟမ်ဒီကခொနဲ့နုနာပိုးကြိုက်လို့မိလုံနေတာရိမ့်မိဗလားဒါရောတာပြောက်လို့လားမပြောက်သေးလို့မပြောက်သေးလို့ရှင်ပြန်ဒီမိဘနာဝိုလ်ချက်တို့ဒီကတ်နေဦးမှာပဲကတ်ပါဗျာတမ်းဒီဘောသမီးဘူးဘုနာမကတ်ပဲကတ်ပါဗျာပြောက်တဲ့ပုံစံတွေကြတာကတ်ပါဗျာကတ်ပါဦးတော့လားဆိုတော့ကတ်ပါမကတ်ပါဗျာခဏဘိုးဘောလို့ကတ်တယ်ဆိုတော့ဘယ်နဲ့ဖြေကြရည်မိဗလားဒါပြန်ကိုယ့်အတွက်ကိုယ်ဆုံးမြတ်ကြချာငါနုနာရှိသေးသလားငါမရှိတော့ဘူးလားဆိုတော့မိဖို့ကမ္မကံနဲ့ကဲခါရည်မိဗလားက
ဲ့နိုင်ရှိပြီနဲ့ပြန်မှဆက်ကြတယ်ဟုတ်ပါဘူး